တရင်ကျော်ညာလေးတညာဆိုတော့တေးဆရာဦးလေးလွင်ရဲ့တခြင်းကိုကျွန်တော်ပြန်လေးပြဖြစ်ပါတယ် original ကတော့အမမမေခလာလို့ထင်ပါတယ်เนาะနောက်ပိုင်းတော့ကျွန်တော်မယူဇနာလို့ပြဆိုပါတယ်เนาะအများကြီးပေါ့เนาะပြန်လဲတည်ဆိုကြပါတယ်เนาะဒီရှင်လေးကိုအရင်လဲနာမည်ကြီးပါတယ်တရင်ကျော်ခါတမယာလေးမှာဒီရှင်လေးကိုကျူတူရီအနေနဲ့လုပ်ပေးမှာဖြစ်ပါတယ်အဲ notes တွေလည်းကျွန်တော်တင်ထားပေးပါမယ်เนาะအဲ့တော့ပေါင်းတော့ကိုအရင်ပြောလိုက်မယ်เนาะအဲ့တော့ကျွန်တော်ကဒီမယူဇနာကီက E flat ဗျာเนาะကျွန်တော်တမ်ဘိုးတော့နည်းနည်းရှော့တီးထားတယ်တမ်ဘိုးကမယူဇနာတမ်ဘို120 120เนาะအဲ့တော့ E flat ဆိုတော့ကျွန်တော်တို့ကဒီမှာ C က0เนาะအဲ့တော့ C sharp ဆိုတော့ဒီမှာညာဘက်တော့ဒီမှာ plus 1ဒီမှာ0 0ဆိုတော့ plus 1 plus 2 plus 3ဗောเนาะ plus 3ဆိုရင်transpose เนาะ T R A N S P O S E transpose ကို plus 3ကိုပြောလိုက်ရင်ကျွန်တော်တို့ဟာကျွန်တော်တို့ဒီနေရာ C track နေရာဒီ E flat key ဖြစ်သွားမှာဖြစ်ပါတယ် okay ဒါဆိုရင်ကျွန်တော်တို့မယူဇနာ key ဖြစ်သွားပြီအဲ့တော့ကျွန်တော်ဘယ်ဘက်ကကော့လေးတို့အရင်ပြောပါမယ်ခင်ဗျာကိုနှစ်သက်တဲ့နေရာကိုင်ပါเนาะအဲ့တော့1မှတီးတာဆိုတော့ဒီနေရာပဲကိုင်ရမှာပေါ့เนาะ ACMP ကိုဖွင့်ပြီးတော့ဒီနေရာကိုင်ရမှာဖြစ်ပါတယ်အဲ့တော့မြင်သားထင်သားကိုကျွန်တော်ဒီနေရာပဲပြပေးလိုက်မယ်เนาะเนาะကျွန်တော်ရဲ့ကင်မရာ wide ဖြစ်နေလို့ပါအဲ့တော့ဒီထဲမှာ cot က3မျိုးပဲပါပါမယ်ခင်ဗျာလွယ်ပါတယ်အဲ့တော့ c cot ပါမယ်เนาะ c cot ကဘာလဲဆိုတော့ c ရယ် e ရယ် g ရယ်ဖြစ်ပါတယ်ခင်ဗျာเนาะ c d e f g a b c အဲ့တော့ c ရယ် e ရယ် g အဲ့တော့ကျွန်တော်တို့ c ကိုလက်သားလေးနဲ့တီးမယ်ပြီးရင် e ကိုကျွန်တော်လက်ခဏလေးနဲ့တီးလိုက်ပါဦးခင်ဗျာ g ကိုတော့လက်မလေးနဲ့တီးလိုက်ပါမယ်ခင်ဗျာโอเคครับ C ก็ပါมั้ยเนาะပြီးရင်ကျွန်တော်တို့ဟာ C minor ပါมั้ย C minor ဖြစ်ရှင်တော့ဘယ်လိုလုပ်ရမလဲဟောဒီ3လေးကို flat လုပ်လိုက်ပါ3 flat เนาะ1ရယ်3ရယ်5ရယ်ပေါင်းရင် C major chord ဖြစ်ပါတယ်အဲ့တော့ minor formula ဒီပါလဲ1ရယ်3ကို flat လုပ်လိုက်ပါ flat ဆိုတော့နောက်ပြန်လိုက်တာပေါ့เนาะ3ကို flat လုပ်လိုက်ရင် 3 flat ဆိုတာဒါပေါ့ဒီအမဲလေးเนาะအဲ့တော့ E flat လေးပေါ့3 flat တော့ E flat ပေါ့အဲ့တော့ C ရယ် E flat ရယ် G ရယ်ဒီပါလဲ C minor ဖြစ်ပါတယ်ခင်ဗျာအဲ့တော့ C လည်းသိပြီ C minor လည်းသိပြီ C E G C E flat G ဒီလက်ပါပဲเนาะလက်တန်းလက်ကလေးလက်မလက်တန်းလက်ကလေးလက်မ G ဖြစ်ရင်လွဲပါတယ်ဒီဘက်ကိုသွားလိုက်ပါ D ပေါ်မှာလက်တန်းလေးတင်လိုက်ပါ G ပေါ်မှာလက်ညှို့ B ပေါ်မှာလက်မ Okay เนาะအဲ့တော့လက်တန်းရဲ့လက်ညှိုးရဲ့လက်မရဲ့ပေါ့နော် DGB ဟုတ်ပြီဒါဒီ G major chord ဖြစ်ပါတယ်နော်ဒါဆိုရင်ဒီရှင်းရကျွန်တော်တို့ကလုံလောက်ပါပြီအဲ့တော့ဒီဘက်ကကျတော့ intro ပေါ့နော်အဲ့တော့ Do mi so la so Do mi so la so အဲ့တော့ဒီမှာတော့ Do အဲ့တော့ C chord နဲ့တခါတွဲတည်းပါနော်အကျင့်ပါသွားအောင်လို့နော် Do a mi a so la so 12 and 3 and 4 and 1 2 and 3 and 4 and เนาะ Here crotch เนี่ยနောက်ကဒီ꿰ပါ哦꿰ပါဆိုတော့အဲ့တော့1 2 and 3 and 4 and ဟုတ်တယ်မလားအဲ့တော့1 2ညမှာမတီးဘူး and ညမှာဝင်တီးတယ်3ည3ကိုပြီးရင်3ည5ဆိုတော့လဲ3ညမှာမတီးဘူး and ညမှာဝင်တီးတယ်4 and ကတော့4 and 6 5 6 5ပဲလာဆိုအဲ့တော့ do mi so la so do mi so la so ဒါ၄ချိန်ပေါ့เนาะ do နဲ့ကျွန်တော် c နဲ့တက်ကြမှာပေါ့เนาะ do mi so la so do mi so la so 1 2 and 3 and 4 and 1 2 and 3 and 4 and เนาะပြုတ်တော့so so mi la so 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 ဒါပြန်နေတော့ဆိုပေါ့ငါးရောက်မှာဆက်တက်ဆက်ပါတော့เนาะအဲ့တော့တရင်ကျွညာလေးတညပြန်လေကအဲ့ဒါเนาะအဲ့တော့เนาะ so so mi la so เนาะဦးတန်းလို့ဒီပါเนาะ so so mi la so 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 เนาะပြဖြစ်ဒီပါเนาะ so so mi la soso so so mi mi re do re အဲ့တော့ဘာလဲဆိုတော့ mi mi re
do re နဲ့ G နဲ့တက်တယ်ပါခင်ဗျာ re နော်ပြရတော့ပါလေခုနဒီ G chord နဲ့ပဲ so so mi la so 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 ပြ fa mi re mi အဲ့တော့ဒီမှာ fa နဲ့ fa mi re mi နဲ့ C နဲ့တက်တယ် mi ပြီးအောက်တန်းနော်So so mi la so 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 mi mi re do re re no re ne ji ne de de lu da le so so mi la so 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 ya ji ne be twe me fa fa mi re do cha bo no a la wo ta jin law jwa lai bo no pi jin lo wa si mai na ku ma no a la ဒီခုနရှေ့ကခဏခဏလဲကြည့်တယ်ငွေစံအဲ့တော့ကျွန်တော်ဒီလိုတော့မပါလိုက်တော့ဘူးเนาะကျွန်တော်တို့ဘောမလေးနဲ့ကျွန်တော်တို့ရေးလိုက်ပါเนาะငွေစံရှေ့ဒီ4ဘီမှာကျွန်တော်တို့ကဆိုဆိုလေးနဲ့စဝင်မှာကိုစဝင်ရမှာဖြစ်ပါတယ်ဆိုဆိုเนาะဒီစီမိုင်နာရဲ့ရှေ့က4ဘီမှာဆိုဆိုလေးနဲ့စအောင်မှာဖြစ်ပါတယ်ငွေစံတာတာချိန်မှာအဲ့တော့အဲ့ဒါကိုကျွန်တော်တို့เนาะဆိုဆိုလေးနဲ့ကျွန်တော်တို့ဖြည့်ရေးလိုက်ပါเนาะဆိုဆိုအမစီမိုင်နာတက်တယ်ကြပါso so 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 အဲ့ဘာလဲပထမဘာသည် 1 2 and 3 4 and နော်ပြန်ပြီးတော့ so si ta so si so နော်အဲ့တော့ပြန်ပြီးမယ် so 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 si ta ဆိုတော့မှ၅ရှက်ဒါ9 flat 5 ရှက် 7 flat နော်So si ta so si so na si so na so si ta so si so si so si so na si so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 re re ya ni ba no alo so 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 soso si ta so si so ya si so si so si so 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 re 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 ma re ma re ma fa re ma re ma reမာရီမာဖာမာရီဒိုဒါပါပဲเนาะအဲ့တော့ဆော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 စီတာဆောစီဆောစီဆောဆောဆောစီဆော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 ရဲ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 တီရာရီရာတာတီရာရီရာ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 เนาะโอเคနောက်ဆက်ကုန်ပြီပြင်ကြလာခုနလေကျညာလေးတညာပြန်လေကနှရမိပါれဒါပဲเนาะငွေစန္ဒာတာချိန်ပါစူချန်နဲ့တချင်းတဲ့ငါရင်နဲ့ပြောတွေကစေလို့ရှားပြီနေလို့လားလုံးမစောလုံးမအရရရရရတီရ